ရောက်ကိုရီးယားစစ်တပ်ထဲမှာနှစ်တွေကြာကြီးတချို့လုတ်ခဲ့တဲ့တောင်ကိုရီးယားစစ်သားဇလန်လီရဲ့အစမှာတော့မြောက်ကိုရီးယားစစ်တပ်ကတက်ကြက်ကာရိုနန်ကစစ်တပ်ထဲမှာ၁၀နှစ်ကြာတာဝန်ထမ်းဆောင်ပြီးတဲ့နောက်မှာတော့မြောက်ကိုရီးယားနိုင်ငံကနေတောင်ကိုရီးယားနိုင်ငံကိုထွက်ခွာဖို့ခွင့်ပြုချက်ရခဲ့ပါတယ်။ကာရိုနန်ကစကမ်းမှာတခြားစစ်သားတွေအိမ်နေတုံးထားခဲ့ပြီးတာဝန်ကိုဆောင်ရွက်ဖို့အတွက်မြေပုံကိုကြည့်ကာအနီးနားပတ်ဝန်းကျင်ကမြေမြုပ်မိုင်းတွေကိုလိုက်ပေါ်ခဲ့ပါတယ်။တမနက်ခင်းမှာတော့သူ့ရဲ့နောက်လိုက်စစ်သားတွေနဲ့တောထဲမှာကင်းလဲ့နေတုံးကာရိုနန်ကစစ်သားတစ်ယောက်ကနေနှစ်ရက်တွင်မိုးရွာမဲ့အကြောင်းပြောနေတာကိုကြားလိုက်ရပြီးအဲ့ဒီတော်တွင်းမှာထွက်ပြေးဖို့ဆုံးဖြတ်ခဲ့ပါတယ်။ကာရိုနန်ကသူ့ရဲ့ငယ်စဉ်တောင်ကြီးကလေးဘွားကိုပြန်တွေ့ရင်းနဲ့တယောက်တည်းထိုင်နေတော့ကာရိုနန်ရဲ့တာဝန်ကိုသိထားတဲ့တာမန်စစ်သားလေးဖြစ်တဲ့တောင်ဟော့ကရောက်လာခဲ့ပါတယ်။တောင်ဟော့ကကာရိုနန်ကိုသူ့ရဲ့အစီအစဉ်တွေကိုသိထားတဲ့အကြောင်းနဲ့မိသားစုကိုပြန်တွေ့ခြင်းနဲ့အတွက်သူလည်းအတူတူထွက်ပြေးခြင်းနဲ့အကြောင်းပြောခဲ့ပြီးမဲ့ကာရိုနန်ကခါခါတီတီညင်းဆိုခဲ့ပြီးတော့ထွက်ပြေးမဲ့အကြောင်းဘယ်တော့မှမတွေ့ဘူးတတိပေးခဲ့ပါတယ်။ညသကောင်မှာတော့ကာရိုနန်နဲ့စစ်သားတွေကအိမ်နေတော့ချက်ပေးတဲ့အကြောင်းနိုးလာခဲ့ကြပြီးစစ်သားတယောက်ကတက်ပြေးဖြစ်သွားတဲ့အကြောင်းသိသွားခဲ့ပါတယ်။ကာရိုနန်ကစစ်သားတွေကိုတခြားလမ်းကိုသွားစီခဲ့ပြီးတောင်ဟော့ကိုရှာဖို့ထွက်သွားခဲ့ပါတယ်။သူ့မြေပုံပျောက်သွားတာကိုသိလိုက်ရတော့ချီယာခန်လိုင်းင်းနဲ့ချန်စီယိုနာမှာသူ့ထွက်ပြေးဖို့တူးထားတဲ့တွင်းကိုရှာနေတဲ့တောင်ဟော့ကိုတွေ့ခဲ့ပါတယ်။ကာရိုနန်ကတောင်ဟော့ကိုသူနဲ့လိုက်ခဲ့ဖို့ပြောခဲ့ပေမဲ့တောင်ဟော့ကထွက်ပြေးဖို့ဆုံးဖြတ်ပြီးသားဖြစ်နေတဲ့အတွက်တွင်းတူးနေတော့ချန်စီယိုမှာလွတ်ထားတဲ့လျှက်စီးချောင်းနဲ့ထိကတက်လိုက်သွားခဲ့ပါတယ်။ကာရိုနန်ကတောင်ဟော့ကိုတားဖို့ကြိုးစားခဲ့ပေမဲ့တောင်ဟော့ကတနတ်ထုတ်ပြီးတော့ကာရိုနန်ကိုချိန်ကထွက်ပြေးဖို့လမ်းပြခိုင်းခဲ့ပါတယ်။ကာရိုနန်ကတောင်ဟော့ကိုနားချခဲ့ပေမဲ့နောက်ဆုံးမှာတော့နှစ်ယောက်စလုံးအဖမ်းခံခဲ့ရပါတယ်။စကမ်းကိုပြန်ရောက်တော့ကာရိုနန်နဲ့တောင်ဟော့တို့ကအသေးချေစော်ခံခဲ့ရပြီးမြေပုံပိုင်ရှင်ကဘာတူလဲလို့မေးခံခဲ့ရပါတယ်။ဒါမှမဟုတ်စစ်သားတယောက်ကချင်းချောက်တာခံနေရတဲ့အတွက်တောင်ဟော့ကသူ့ကိုယ်သူအပြစ်ပုံချလိုက်ပြီးတော့ကာရိုနန်ကဘာမှမသိတဲ့ကြောင်းပြောခဲ့ပါတယ်။စစ်မေးတဲ့စစ်သားကသူတို့ကိုမယုံကြည်ခဲ့ပေမဲ့လည်းဗိုလ်မှူးလီယွန်ဆန်းကအဲ့ဒီကိစ္စကိုကင်တွယ်ဖို့အတွက်စကမ်းကိုလာနေပြီဆိုတာသတင်းရတော့အကုန်လုံးကပြောင်းလဲသွားခဲ့ပါတယ်။အစင်းမြင့်ရရှိတဲ့အကုန်လုံးကကြောက်လန့်နေခဲ့ကြပြီးစကမ်းတစ်ခုလုံးကလည်းတတိထားနေခဲ့ကြပါတယ်။ဗိုလ်မှူးဟိုဆန်ကစကမ်းကိုရောက်လာတော့အရာရှိတွေကကြိုဆိုခဲ့ကြပါတယ်။ဝန်ဆန်းကတော့တောင်ဟော့ကဝန်ခံခဲ့တဲ့အကြောင်းနဲ့ကာရိုနန်ကတက်ပြေးကိုလိုက်ဖမ်းခဲ့တဲ့သူဖြစ်တဲ့အကြောင်းအရာရှိတွေကိုပြောပြခဲ့ပါတယ်။အဲဒီနောက်မှာတော့ဟိုဆန်းကအကုန်လုံးကိုကာရိုနန်ကတက်ပြေးကိုအမိဖမ်းနိုင်ခဲ့တဲ့ဟီးရိုးတယောက်ဖြစ်တဲ့အကြောင်းနဲ့အထက်လူကြီးတွေကိုဒေါသထွက်အောင်မလုပ်မိတာကောင်းမဲ့အကြောင်းတင်ကြားပေးခဲ့ပါတယ်။နောက်ပိုင်းမှာတော့ကာရိုနန်ကဘယ်နေရာမှန်းမသိတဲ့နေရာရဲ့အလယ်မှာဆုံးပြစ်ခံထားခဲ့ရပါတယ်။သူ့ကိုခေါ်လာခဲ့တဲ့အရာရှိတွေကသူ့ကိုကားပေါ်မှာထားခဲ့ပြီးတော့ထွက်သွားကြတော့ကာရိုနန်တယောက်ကားပေါ်တက်လာတဲ့သူ့တငယ်ချင်းဟော့ဆန်းကိုလည်းတွေ့ပြီးတော့အံ့ဩသွားခဲ့ပါတယ်။ကာရိုနန်ကကားမောင်းခဲ့ပြီးတော့နှစ်ယောက်သားအတိတ်အကြောင်းကိုစမြုပ်ပြန်နေခဲ့ကြပါတယ်။ဟော့ဆန်းကကာရိုနန်ကိုဗိုလ်ချုပ်ကြီးရဲ့စားတောက်ပွဲအကြောင်းပြောခဲ့ပြီးတော့ကာရိုနန်ကစားတောက်ပွဲကိုလိုက်ပို့ခဲ့ပါတယ်။အဲဒီကိုရောက်တော့ဟော့ဆန်းကကာရိုနန်ကိုစစ်တပ်ထဲကအစင်းမြင့်အရာရှိကြီးတွေရှေ့မှာဟီးရိုးတယောက်ဖြစ်မိတ်ဆက်ပေးခဲ့ပါတယ်။ကာရိုနန်ကမိန်ကုံးပြောခဲ့ပြီးအကုန်လုံးကသဘောကျတဲ့အတွက်လက်ကုပ်တီအားပေးခဲ့ကြပါတယ်။ဒီနောက်မှာတော့ကာရိုနန်တယောက်ကနာမငြိမ်ဖြစ်နေခဲ့ပြီးဟော့ဆန်းကိုနောက်ကျနေပြီဖြစ်တဲ့အကြောင်းအတည်ပြုခဲ့ပေမဲ့သူကဗိုလ်မှူးဖြစ်ယာရူတိုးသွားတဲ့တရင်ကိုကြားပြီးအံ့ဩသွားခဲ့ပါတယ်။ကာရိုနန်ကယာရူတိုးတဲ့တရင်ကိုကြားလိုက်ရတော့တုံ့လို့သွားခဲ့ပြီးသူကနိုင်ငံပြောင်းတော့မှဖြစ်တာတော့မှဘာလို့ယာရူတိုးသွားတာလဲလို့မေးခဲ့ပါတယ်။ဟွန်ဆန်ကစစ်တပ်အပြင်ဘက်မှာလုရတာဘာမှပိုမကောင်းတဲ့အကြောင်းပြောခဲ့ပြီးတော့ကာရိုနန်ကသူ့အနာဂတ်ကိုသူကိုယ်တိုင်ပဲဆုံးဖြတ်မယ်လို့ပြောခဲ့ပါတယ်။ဟွန်ဆန်ကသူ့အနာနဲ့ဆုံးဖြတ်ခဲ့တာဖြစ်တော့ကာရိုနန်ကလေးတန်းလျှော့ခဲ့ပါတယ်။ကာရိုနန်ကပြုံးလိုက်ပြီးတော့သူ့လက်အောက်ငယ်သားတွေကိုနှုတ်ဆက်ဖို့အတွက်စကမ်းကိုပြန်သွားဖို့ခွင့်တောင်းခဲ့ပေမဲ့အစမပြေခဲ့ပဲနဲ့ဟွန်ဆန်းကသူ့ကံကြမ္မာကိုသာလက်ခံလိုက်ဖို့ဖိအားပေးခဲ့ပါတယ်။အဲဒီနောက်မှာတော့ကာရိုနန်ကသူ့ကိုကာကွယ်ဖို့တာဝန်ရှိတဲ့အရာရှိကြီးတွေနဲ့တွေ့ဆုံခဲ့ပြီးတက်ပြောင်းဖောင်ဖြေဖို့ထိုင်နေခဲ့ပေမဲ့ဟွန်ဆန်းကပါတီမှာ sorry နဲ့ကဲနေတော့ကာရိုနန်ကအခမ်းအနားတော့ကသူ့ပုံကိုဖြုတ်ထုတ်ခဲ့ပြီးတော့စစ်သားကတ်တူလုပ်ခဲ့ပါတယ်။အစမှာတော့ကာရိုနန်ကတော်ရဲကနေပြေးသွားရင်းနဲ့ထွက်ပြေးဖို့စီစဉ်ထားခဲ့ပေမဲ့ကင်းစင်ကစစ်သားတွေနဲ့တွေ့တော့ကာရိုနန်ကစစ်စည်းတရားဆောင်ခဲ့ပြီးတော့သူတို့မှန်ပြောင်းတွေကိုတုံးကနေရာကိုကြည့်ခဲ့ပါတယ်။သူကစကမ်းရဲ့ဂိမ်းနဲ့စစ်တပ်သုံးလေယာဉ်တွေကိုလည်းတွေးခဲ့ပါတယ်။အဲဒီနောက်မှာတော့တကားပွင့်နေတဲ့ကားကိုရှာတွေ့သွားတဲ့ကာရိုနန်ကမူးနေတဲ့ဗိုလ်ချုပ်ကြီးတွေကတယောက်ရဲ့ driver အယောင်ဆောင်ခဲ့ပြီးတော့ဗိုလ်ချုပ်ကြီးကိုကားပေါ်တွဲခေါ်သွားခဲ့ပါတယ်။ကာရိုနန်တယောက်ဂိတ်ကနေပဲစကမ်းတဲကနေထွက်လာခဲ့ပြီးအဲဒီနောက်မှာတော့ဗိုလ်ချုပ်ကြီးကနိုးလာတဲ့အချိန်မှာဘာမှမရှိတဲ့လေကွင်းထဲမှာနိုးလာခဲ့ပါတယ်။ကာရိုနန်ကတော့သူ့စကမ်းစီကိုမောင်းသွားခဲ့ပေမဲ့စီကုံသွားခဲ့ပြီးစစ်တပ်ကကားတချို့ကသူ့ရှိကနေဖြန်မောင်းသွားခဲ့ကြပါတယ်။သူ့ကားကရက်သွားတော့စစ်တပ်သုံးကားတွေကလည်းရက်သွားခဲ့ပါတယ်။ကာရိုနန်ကစစ်တပ်သုံးကားတွေကသူ့စီကိုပြန်လှည့်လာတာတွေ့တော့ကြောက်လန့်နေခဲ့ပါတယ်။ဒီနောက်မှာတော့ကာရိုနန်ကယုံကြည်မှုရှိရှိဟန်ဆောင်မှုဆုံးဖြတ်လိုက်ပြီးတော့ကားတွေကနေထွက်ကာတက်စီသွားတောင်းခဲ့ပါတယ်။အရာရှိကတတိတောင်းတော့ကာရိုနန်ကသူ့လှုပ်လာတဲ့စစ်သားကက်အတုကိုပြခဲ့ပြီးသူ့ယာရူအစ်နဲ့သူ့ကိုယ်သူမိတ်ဆက်ခဲ့ပါတယ်။ရုတ်တရက်ရေတပ်ဘူဟောင်ကကားတွေကနေထွက်လာခဲ့ပြီးတော့ကားစီဖြည့်ဖို့ဘလို့များမေ့လာတာလေလို့မိကုံးထုတ်ခဲ့ပါတယ်။ကာရိုနန်ကကြောက်လန့်မရှိဘဲနဲ့ညှဉ်းကုန်ခဲ့ပြီးတော့နောက်ဆုံးမှာတော့ဟောင်ကတက်စီလိုချင်ရင်သူတို့နဲ့အတူဌာနချုပ်ကိုလိုက်လာဖို့ပြောခဲ့ပါတယ်။ကာရိုနန်ကပြည်내လုံခြုံရေးအတွက်မရှင်တခုလှုပ်ဆောင်နေရတာဖြစ်တဲ့ကြောင်းပြောခဲ့ပြီးတော့တောင်ဟော့ကဌာနချုပ်မှာအဖမ်းခံထားရတာမှတည်သွားခဲ့ပါတယ်။ကာရိုနန်ကဟောင်းကိုသူ့ရဲ့မရှင်ကပူပေါင်းကြံစီသူကိုဖမ်းဆီးရမှာဖြစ်တဲ့ကြောင်းပြောခဲ့ပြီးတော့မျိုးပုံအကြောင်းပြောလိုက်တော့
ဟောင်ကားသူ့ဘော်တန်တရားတွေကင်းရှင်းသွားခဲ့ပါတယ်။ဒီနောက်မှာတော့ကာရူနန်ကဌာနချုပ်ကိုရောက်လာခဲ့ပြီးရိုက်ခံထားရတဲ့တောင်ဟုတ်ကိုဖမ်းထားတဲ့အချုပ်ခန်းလေးကိုသွားခဲ့ပါတယ်။တောင်နဲ့တွေ့ပြီးသူ့ကိုရောက်အောင်ထုတ်ပေးမယ်လို့အာမခံပြီးတော့ကာရူနန်ကတောင်ဟုတ်ကိုခေါ်ကာဌာနချုပ်ကနေဟောင်လူတွေနဲ့ထွက်ခွာလာခဲ့ပါတယ်။အရာရှိတွေကလိုက်ပို့ဖို့တောင်းဆိုခဲ့တာတော့မှကာရူနန်ကသူတို့ကိုတယောက်ထဲသွားတာကပိုကောင်းတဲ့အကြောင်းပြောခဲ့ပါတယ်။သူတို့ကလမ်းပေါ်ရောက်တော့တန်တရားဝင်နေတဲ့အရာရှိတယောက်ကသူတည်တဲ့ပြည်နယ်လုံခြုံရေးအရာရှိတယောက်စီကိုဆက်သွယ်ပြီးတော့ကာရူနန်အကြောင်းကိုတီးပြဖို့စူးစမ်းခဲ့ပါတယ်။အဲဒီနောက်သူကကာရူနန်ကိုသူနဲ့စကားပြောဖို့ပြောလိုက်တော့ကာရူနန်တယောက်ဟန်ဆောင်ကခက်ခဲကြက်တဲတဲ့အခြေအနေကလွန်မြောက်ဖို့စူးစမ်းခဲ့ပေမဲ့ဟွန်ဆန်းကတရင်ရသွားခဲ့ပြီးကာရူနန်ထွက်ပြေးဖို့စူးစမ်းနေမှတီးသွားခဲ့ပါတယ်။ကာရူနန်တယောက်အရာရှိနဲ့ပြောပြီးတော့ဖုန်းချခဲ့ပြီးသူ့ရည်ရွယ်ချက်ကိုတော့ကွယ်ဝှက်မထားခဲ့ပါဘူး။သူတို့ကပုံမှန်တိုင်းဟောင်းရဲ့လူတွေနဲ့တူခီးဆက်ခဲ့ကြပေမဲ့ကားကိုဌာနချုပ်ကိုပြန်ပေါင်းလာဖို့အမေ့ရတဲ့အခါမှာတော့ကာရူနန်ကဒရိုင်ဘာရဲ့တနတ်ကိုခိုးဖို့စူးစမ်းခဲ့ပြီးရုံးရင်းဆန်ခက်ဖြစ်ပွားခဲ့ပါတယ်။ဒရိုင်ဘာကတနတ်နဲ့ကာရူနန်ကိုချိန်လိုက်တော့ကာရူနန်ကအပြစ်ခံရလို့နှီးပါဖြစ်သွားခဲ့ပေမဲ့ကာရူနန်ကတနတ်ကိုလူကပြန်ပစ်လိုက်တော့ဒရိုင်ဘာတည်ဆုံသွားပြီးတော့ကားမောက်သွားခဲ့ပါတယ်။ဒီနောက်မှာတော့ကာရူနန်ကအသက်ရှင်ကျန်ရစ်နေခဲ့ပြီးတောင်ဟုတ်ကိုကားတွေကနေဆွဲထုတ်ခဲ့ပေမဲ့ဟွန်ဆန်းနဲ့သူ့ရဲ့အရာရှိတွေကအခင်းဖြစ်ပွားရာနေရာကိုရောက်လာခဲ့ပြီးတော့မဲမဲမြာကိုပြစ်ခတ်ခဲ့ကြပါတယ်။ပြစ်တာတွေရက်သွားတော့ဟွန်ဆန်းတယောက်မှန်မြောင်းနဲ့မြေကြီးပေါ်မှာမျက်နှာကိုသွေးတွေလူပြီးတော့တည်ကျင်အောင်ဆောင်နေတဲ့ကာရူနန်ကိုလှမ်းကြည့်ခဲ့ပေမဲ့ဟွန်ဆန်းကကားနားကိုသွားကကာရူနန်ကိုထွက်ပြေးအောင်ပြီးကားပြေးခဲ့ပါတယ်။ကာရူနန်တယောက်မြေကြီးပေါ်ကျနေတဲ့မြေပုံကိုကောက်ယူခဲ့ပြီးနောက်ကနေကားနဲ့ဟွန်ဆန်းရဲ့လူတွေလိုက်လံပစ်ခတ်နေတဲ့ကြားကနေတောင်ဟော့နဲ့အတူတူထွက်ပြေးခဲ့ပါတယ်။အကွာဝေးတစ်ခုလောက်ပြေးပြီးတော့ကာရူနန်နဲ့တောင်ဟော့ကမြစ်ထဲကိုခုန်ချလိုက်ပြီးတော့ဟွန်ဆန်းရဲ့လူတွေလက်ထဲကနေယာယီလွတ်မြောက်သွားခဲ့ကြပါတယ်။အဲဒီနောက်မှာတော့ဟွန်ဆန်းကအရင်မူးနေတဲ့ဗိုလ်ချုပ်ကြီးစီကိုသွားခဲ့ပြီးတော့ကာရူနန်ထွက်ပြေးတာတတိမပိုးရသေးကြောင်းတေချာအောင်လုပ်ပြီးမှဗိုလ်ချုပ်ကြီးကိုပြစ်ဒတ်ခဲ့ပါတယ်။ဟွန်ဆန်းကထက်ကိုဖုံးဆက်ကခြေနေတွေကိုတင်ပြပြီးတော့ထိန်းချုပ်နိုင်ဖို့အတွက်တပ်ကူတွေထပ်တောင်းခဲ့ပါတယ်။ကာရူနန်တယောက်မြေကမ်းမမှာနိုးလာတဲ့ချိန်တောင်ဟုတ်ကတတိပေးတော့သူတို့နားကိုချင်းကက်လာတဲ့လက်နက်ကင်လူတွေမမြင်အောင်ပုန်းခဲ့ပေမဲ့တွေ့သွားခဲ့ကြပြီးလက်လေသွာလာနေတဲ့မျိုးသမီးနဲ့သူ့အဖွဲ့ကတနတ်နဲ့ချိန်ထားခဲ့ကြပါတယ်။သူတို့ကပြစ်ခံရလို့နှီးပါဖြစ်ခဲ့ပေမဲ့တောင်ဟုတ်ကအသက်ချမ်းသာပြီးဖို့တောင်းပန်ခဲ့ပြီးစစ်တပ်ဌာနချုပ်ကနေလွတ်လာတဲ့အကြောင်းပြောလိုက်တော့လက်လေသွာလာသူတွေတဲကတယောက်ကဌာနချုပ်မှာဖမ်းခံထားရတဲ့အတွက်သူတို့ကအာရုံစိုက်စရာဖြစ်သွားခဲ့ပါတယ်။ကံကောင်းထောင်းမှစွာပဲတောင်ဟုတ်ကဖမ်းခံထားရတဲ့သူနဲ့တိနေခဲ့ပြီးသူ့ပုံစံကိုပြောပြလိုက်တော့အသက်ချမ်းသာရာရသွားခဲ့ပါတယ်။အရင်ကတော့ရဲမှမိဖို့ပြီးထိုင်နေတော့တောင်ဟောကကယ်ဆယ်ရေးလုပ်ဖို့အတွက်ဌာနချုပ်ရဲ့အဆောက်အဦပုံစံကိုရှင်းပြနေခဲ့ပါတယ်။သူတို့ကနောက်တရက်မှာဆောင်ရွက်ဖို့စီစဉ်ထားခဲ့ပေမဲ့ဟွန်ဆန်းကလက်လေသွာလာသူတွေရဲ့လျှက်ဝက်စခန်းကိုရှာတွေ့သွားခဲ့ပြီးတပ်စုတစုကိုစေလွှတ်ခဲ့ပါတယ်။ဒါမဲ့လည်းလက်လေသွာလာသူတွေရဲ့ခေါင်းဆောင်ကစစ်သားတွေလာနေတဲ့အကြောင်းသတင်းကြိုရခဲ့ပြီးတော့ပုံကိုနေခဲ့ကြပါတယ်။ဟွန်ဆန်းကစစ်သားတွေအများကြီးကိုတော်ရဲခေါ်လာခဲ့ပြီးတော့ရှာဖွေခိုင်းနေတော့လက်လေသွာလာသူတွေတဲကကလေးတယောက်ကတကမ်းကျောက်တစ်ခုကိုနင်းမိသွားခဲ့ပါတယ်။စစ်သားတွေကတန်ကြားလိုက်ရတော့ချင်းကပ်လာခဲ့ပေမဲ့ကာရူနန်ကမိကြီးပြစ်ပြီးတော့စစ်သားတွေကိုသူနဲ့တောင်ဟုတ်ကိုအာယုံဆိုင်အောင်လုပ်ခဲ့ပါတယ်။အဲဒီနောက်ကာရူနန်တို့နှစ်ယောက်ကနေရာနှန်းကနေပြစ်ခတ်နေတဲ့ဂျားကနေထွက်ပြေးခဲ့ကြပေမဲ့တောင်ဟုတ်ခြေောက်ကိုတော့ကြီးစံမှန်သွားခဲ့ပါတယ်။ကာရူနန်ကတောင်ဟုတ်ကိုကူညီခဲ့ပေမဲ့သူတို့ဝေဝေးမရောက်နိုင်ခင်မှာပဲအဝိုင်းခံခဲ့ရပါတယ်။ရုတ်တရက်လက်လေသွာလာသူတွေကပေါ်လာခဲ့ပြီးတော့စစ်သားတွေကိုပြစ်ခတ်ခဲ့ကြကသူတို့စီကိုအာယုံဆိုင်အောင်ပြန်လုပ်ခဲ့ကြပါတယ်။ဟွန်ဆန်းကအမိန်ပေးခဲ့ပေမဲ့ကာရူနန်နဲ့တောင်ဟုတ်တို့ကပေါ်လာတဲ့အခွင့်အရေးကိုတုံးချပြီးတော့ထွက်ပြေးလွတ်မြောက်သွားခဲ့ကြပါတယ်။ခဏကြာတော့စစ်သားတွေကဟွန်ဆန်းတို့စီကိုလက်ပလာနဲ့ပြန်သွားခဲ့ကြပြီးအမိတ်မနာခံတဲ့အတွက်ခေါင်းဆောင်ကိုဟွန်ဆန်းကရိုက်နှစ်ခဲ့ပါတယ်။တခြားတစ်ဖက်မှာတော့ကာရူနန်နဲ့တောင်ဟုတ်တို့ကခရီးရှည်ကြီးလမ်းလျှောက်သွားခဲ့ကြပြီးစကန်းကိုရောက်အောင်သွားနိုင်ခဲ့ကြပါတယ်။သူတို့ကလေ့ကျင့်ရေးဆင်းနေကြတဲ့စစ်သားတွေနဲ့ပူးပေါင်းခဲ့ပြီးတော့ချီတက်ခဲ့ပေမဲ့ဟွန်ဆန်းကစကန်းကိုရောက်လာခဲ့ပြီးတပ်ပြေးနှစ်ယောက်ကိုဖမ်းနိုင်ရင်သူရဲကောင်းပွဲချင်းမြင့်မဲ့အကြောင်းကိုမင်းကုန်းပြောခဲ့ပါတယ်။ကာရူနန်နဲ့တောင်ဟုတ်တို့ကအစီအစဉ်တိုင်းထွက်ပြေးခဲ့ကြပေမဲ့ဟိုကန်နဲ့မှာကာရူနန်ကမခုန်နိုင်မဲနဲ့ပြုတ်ချသွားခဲ့ပြီးတော့အတန်ထွက်သွားတဲ့အချိန်မှာအရာရှိတယောက်ကသတိထားမိသွားခဲ့ပါတယ်။စစ်သားတွေကပိတ်ထားတဲ့တကားကိုဖွင့်ဖို့ကြိုးစားကြတော့ကာရူနန်ကတကားဝမှာတက်စီတွေလောင်းချလိုက်ပြီးတော့တကားပွင့်လာလာချင်းမိရှုပစ်ကထွက်ပြေးဖို့အချိန်ရသွားခဲ့ပါတယ်။သူတို့နှစ်ယောက်ကထွက်ပြေးနိုင်တော့မယ့်အချိန်မှာတောင်ဟောကပြုတ်ချကြံခဲ့တဲ့သူ့အမေရဲ့ဆွဲကြိုးလေးကိုပြန်သွားကောက်နေတော့နောက်ကနေစနိုက်ပါနဲ့ဟွန်ဆန်းပစ်တာခံလိုက်ရပါတယ်။ကာရူနန်ပြန်ပစ်ခဲ့ပြီးတော့မတည်သေးတဲ့တောင်ဟောနာကိုသွားခဲ့ပါတယ်။ကာရူနန်ကတောင်ဟုတ်ကိုတွင်းထဲကနေဖြတ်ကလွတ်မြောက်အောင်ကူညီပေးခဲ့ပေမဲ့တောင်ဟုတ်ကတော့လက်လျှော့လိုက်ပြီပဲဖြစ်ပါတယ်။တောင်ဟုတ်ကကာရူနန်ကိုဆွဲကြိုးပေးခဲ့ပြီးတော့သူညီမကိုပေးပြီးပို့အကူအညီတောင်းခဲ့ပါတယ်။အဲဒီနောက်မှာတော့တောင်ဟုတ်ကထပ်ပစ်ခံခဲ့ရပြီးတည်ဆုံသွားခဲ့ပါတယ်။ဟွန်ဆန်းကကာရူနန်ကိုထပ်ပစ်ဖို့လုပ်ခဲ့ပေမဲ့ကာရူနန်ကမီးလုံးကိုလှမ်းပစ်ခဲ့ပြီးတော့ကွင်းမြေနေတဲ့ကိုထွက်ပြေးသွားခဲ့ပါတယ်။ကာရူနန်တယောက်တခြားမီးလုံးတွေကိုပါပစ်ခဲ့ပြီးတော့ဟွန်ဆန်းသူ့ကိုမမြင်နိုင်အောင်လုပ်ခဲ့ပါတယ်။ဒီနောက်မှာတော့ကာရူနန်ကပစ်ဖို့ခွင့်ကောင်းရခဲ့ပေမဲ့တနတ်ကြီးညက်သွားတော့ဟွန်ဆန်းပြန်ပြစ်လိုက်တာအိတ်ထောင်ထဲထည့်ထားတဲ့တန်လန့်အိမ်မြောင်ကိုမှန်သွားခဲ့ပါတယ်။ကာရူနန်တယောက်သူ့ရဲ့ရေဒီယိုကိုတုံးပြီးတော့ကွင်းမြင့်တဲကနေထွက်ပြေးပြီးတဲ့နောက်မှာတော့ဟွန်ဆန်းနဲ့သူ့လူတွေကနောက်ကနေလိုက်ပစ်နေတဲ့အတွက်မိုင်းရင်းမြုပ်ထားတဲ့နေရာကိုဖျက်ပြေးဖို့ဆုံးဖြတ်ခဲ့ရပါတယ်။ကာရူနန်ကမိုင်းတစ်လုံးမှမနှင်းမိဘဲနဲ့ဖျက်ပြေးနိုင်ခဲ့ပြီးရွှွန်ပွဲတော်ကိုဖျက်ပြေးနောက်မှာတော့ကာရူနန်ကတောင်ကိုရီးယားရဲ့စစ်တပ်စီးကိုရောက်သွားခဲ့ပေမဲ့မ
တော်တဆမြေမြုံပိုင်းတစ်ခုကိုနင်းမိသွားခဲ့ပါတယ်။အဲဒီနောက်ကာရိုနန်ကတောင်ကိုရီးယားစစ်သားတွေကိုခုံမလို့လုပ်တော့ဟွန်ဆန်းကနောက်ကနေရောက်လာခဲ့ပြီးတော့ခေါင်းကိုတနက်နဲ့ချိန်ထားခဲ့ပါတယ်။ကာရိုနန်ကဟွန်ဆန်းကိုရှီဆွဲလိုက်ပြီးတော့မောင်းမပေါက်အောင်နေရာချင်းလဲလိုက်ပါတယ်။ဟွန်ဆန်းကမိုင်းကနေဝေးရကိုသွားခဲ့ပေမဲ့ဘုံကမပေါက်ခွဲခဲ့ပါဘူး။ဒါမဲ့ဟွန်ဆန်းကကာရိုနန်ကိုလွယ်လွယ်လေးသွားခွင့်မပေးဘဲနဲ့ထိုးချိတ်ကြတော့ကာရိုနန်ကဟွန်ဆန်းကိုသတိမေ့တော့စောက်ခွက်ကို6ချက်လောက်ထိုးပစ်ခဲ့ပါတယ်။အဲဒီနောက်မှာတော့သူကတောင်ကိုရီးယားစစ်သားတွေကိုဆက်သွယ်ခဲ့ပြီးတော့တချို့ဖြစ်တီးပြုတ်ခဲ့ပေမဲ့ဟွန်ဆန်းကနောက်ကနေပြစ်ခတ်နေခဲ့တဲ့အတွက်တောင်ကိုရီးယားဂိတ်ကိုပြေးသွားခဲ့ပါတယ်။ကာရိုနန်တယောက်ခြေထောက်ကိုတနက်မှန်သွားခဲ့ပေမဲ့လည်းလိုင်ကောင်းတဲ့ရောက်အောင်သွားနိုင်ခဲ့ပါတယ်။ဒီနောက်မှာတော့ကာရိုနန်ကတောင်ကိုရီးယားနယ်နိမိတ်စီးကိုရောက်အောင်သွားနိုင်ခဲ့ပေမဲ့မကျော်ပြတ်နိုင်ခင်မှာပဲနောက်ကနေပြစ်ခတ်လိုက်ရပါတယ်။ဟွန်ဆန်းကကာရိုနန်နားကိုကတ်လာခဲ့ပြီးတော့တနက်နဲ့ချိန်ထားခဲ့ပေမဲ့သွေးတွေထွက်နေတဲ့ကာရိုနန်ကရှိသမျှအားတွေကိုဖြစ်ညစ်ပြီးတော့နယ်နိမိတ်စီးကိုထိလိုက်တဲ့အတွက်အဆုံးသတ်ခွင့်မရှိတော့ပါဘူး။ဟွန်ဆန်းတယောက်ပြန်လှည့်သွားခဲ့ပြီးတောင်ကိုရီးယားစစ်သားတွေကကာရိုနန်ကိုခေါ်သွားခဲ့ကြပါတယ်။အချိန်တခုကြာတော့ဟွန်ဆန်းတယောက်စာသင်ခန်းထဲမှာရှိနေခဲ့ပြီးကလေးဘွားကကာရိုနန်စာအုပ်ကိုကြည့်နေခဲ့ကတောင်ကိုရီးယားကတနင်္လာမှာတော့ကာရိုနန်ကခီးသွွားခွင့်တောင်းဖို့အတွက်ရင်းနေခဲ့ပါတယ်။အဲဒီနောက်ကာရိုနန်ကတောင်းဟောအမိကိုသွားတွေ့ခဲ့ပြီးဂရိတိုင်လေဆွဲလေးပေးခဲ့ပေမဲ့တောင်းဟောတည်ဆုံသွားတဲ့အကြောင်းကိုတော့မပြောဖို့ဆုံးဖြတ်ခဲ့ပါတယ်။အဆုံးမှာတော့ကာရိုနန်တယောက်တရားပေါ်မှာရန်နေကရေဒီယိုကအစီအစဉ်တခုကိုနားထောင်နေခဲ့ပြီးသူ့ရဲ့ခီးသွွားလာခွင့်အမိန့်ရတဲ့အကြောင်းမက်ဆေ့ရတော့ပျော်ရွှင်စွာလမ်းလျှောက်သွားခဲ့ပါတယ်။ဇာတ်လိုက်ကတော့ဒါပါပဲဗျာကြီးစုပေးခဲ့ကြတဲ့ပရိသတ်ကြီးတို့ကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ